ပါတယ်ပေါ့မြင့်ပါချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ယနေ့ဘောလုံးလောကမှာအောင်မြင်တဲ့ကစားသမားများစွာရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့လည်းတစ်ဖက်မှာလည်းအောင်မြင်မှုဆိုတာကိုဘာမှမသိခဲ့ရပဲနဲ့ကြာရှုံးသွားခဲ့ရတဲ့ကစားသမားတွေလည်းအများကြီးရှိခဲ့ပါတယ်ဒါပေမဲ့ကြာရှုံးမှုနဲ့တွေ့ဆုံလာချိန်မှာကြက်ကြက်ခံနိုင်ပြီးတော့နောက်ဆုံးမှအောင်မြင်မှုတွေစီကိုပြန်လဲတ
ကျွန်တော်တို့ကိုအမြင်ကြီးကြရဲကစားသမားငါရဲ့အကြောင်းကိုတက်ဆက်ပေးမှာပဲဖြစ်ပါတယ်။ကဲသူတို့တွေကဘယ်လိုမျိုးကြာရှုံးကြရနေပြန်လဲနိုးထားကြကြတဲ့ဆိုတာကိုတော့ဒီနေ့ဗီဒီယိုလေးကနေမော်တီဗေးရှင်းလေးရအောင်တက်ဆက်ပေးလိုက်တာဖြစ်ပါတယ်။ဘောလုံးဝဲတွေကိုအွန်လိုင်းကနေစမတ်ဖုန်းနဲ့ရှိမဲ့စတိုင်ကြကြလောင်းကြပါလား။ညီမတို့ဘယ်စပန်းနဲ့မိတ်ဆက်ပေးပါသေး။ နံပါတ်1ကီဗင်ဒီဘရိုင်းဒီဘရိုင်းရဲ့ကစားသမားဘဝအစနှစ်ရည်ဒီကတော့ခက်ခဲခဲ့ပါတယ်အထူးသဖြင့်တော့မော်ရင်ဟိုလိုနီးပြားနဲ့လက်တွဲခဲ့ရတဲ့ချက်စီးကစားသမားဘဝနှစ်ရည်ဒီမှာပဲဖြစ်ပါတယ်မော်ရင်ဟိုရဲ့လက်အောက်မှာဒီဘရိုင်းအနေနဲ့ပွဲထွက်ခွင့်မရတဲ့အပြင်ဘောလုံးမအာရုံစွပ်စိုက်မှုမရှိတဲ့အတွက်ပွဲထွက်ခွင့်ရတဲ့အခါတိုင်းမှာလည်းဆွမ်းဆောင်ရင်းညံ့ပြင
ချက်စင်းမှာခြေစွမ်းပြစပြုလာတဲ့လူကာကူကိုအင်ဗာတန်အသင်းကခေါ်ယူခဲ့ပါတယ်။အိမ်နောက်မှာတော့ခြေစွမ်းထွက်လာတဲ့လူကာကူကိုမန်ယူအသင်းကခေါ်ယူခဲ့ပြီးတော့တိုက်စစ်ပိုင်းကိုဦးဆောင်စေခဲ့တာပဲဖြစ်ပါတယ်။အင်ဗာတန်အသင်းမှာခြေစွမ်းပြနိုင်ခဲ့တဲ့လူကာကူတယောက်မန်ယူအသင်းမှာပုံစံနဲ့ပြန်ဆုံသွားခဲ့ရပြီးတော့အလွန်မင်းနေကွေးလေးလံမှုတွေအပြင်ဘောလုံးထိန်းသိမ်းပုံမသေးတတ်မ
ပါဝင်လာအောင်လို့ဆန်းဆောင်နိုင်တဲ့သူဖြစ်ပါတယ်။နံပါတ်3မိုဟာမက်ဆာလာကစားသမားဘဝမှာကြာရှောင်းမှုနေပါဖြစ်ခဲ့ရပြီးရောပြန်လည်အောင်မြင်လာခဲ့တဲ့ကစားသမားတွေမှာလက်ရှိမှာတော့လီဗာပူးအသင်းအတွက်ပရီးမီယာလိဂ်နဲ့ချန်ပီယံဖလားတို့ကိုယူဆောင်ပေးထားနိုင်ပြီဖြစ်တဲ့တိုင်းစစ်ကစားသမားမိုဟာမက်ဆာလာလည်းပါဝင်နေရဖြစ်ပါတယ်။ထို့ကြောင့်ကတော့ဆာလာကိုဒီနေ့လုံဖြစ်မလာနိုင်
young toke to whip to barry. Salon in it, Chessie, think as Adama Boama, Beloma, Amyamu, Jane, Medumaho, Pulu, Yusa, Kangayara, Pibio, Siri Igle, Fioridina, Roma, Adeno Gole, Anga Tak Kangayabari, Nabaimaro, a bit that young Tak Kangayabari. Siri Magazane is a maro, Salon in it, three accounts of Bonsanigo, Yanagara, Chibari, Tadale, Liba Wundi, Telare, Ragan Glogaro, Salago, Koyugera, Webchibari, Ainamaro, Yanim Yanjuniare, Muhammad Salas, Rick, Kazanama Diago, Supala, Amyamuin, and Shindra, Yanira, or Rapchibari. Namele, member DB. Nibia di Lua Vangoya Koyumune Adu, Mayu Atengo, Dibe Lumio Lunga Cheda, Kazatamali Uyashi Nagavari, Boloski by Nailabio, Paddy Wood Swang in Yamala at Dibe Dodo, Mayu Britanny and Ninet Nasa, Nolinka Jarapibari, Dibe Ninele, Mayu Dingo Yaka Samaro, Chesa Diana Gavio, Britanny, Yolin the Lunjan, I made to Chimes Ragura, Tata Nagavari, Tavime, Nabai Maro, Dibe Ninet, Chesa Nipjan Sonar at Jay, Alapa, Jabu Kuda, Ayon Shani, Yadu Yakasa handed out, we bamboo. နဲ့ရင်ဆိုင်လာခဲ့ရပါတယ်အစိုးဆုံးကတော့ဒီဘေးကိုခေါ်ယူခဲ့တဲ့နီးပြလူဝက်ဖန်ကောလည်းရလဲဆိုရကြအသင်းကနေထွက်ခွာခဲ့ရတဲ့အပြင်သူ့ရဲ့နေရာမှာအစားထိုးဝင်ရောက်လာတဲ့နီးပြမော်ရေဟုတ်ကလည်းဒီဘေးကိုအသုံးမပြုတော့တာပဲဖြစ်ပါတယ်နောက်ဆုံးမှာတော့ဒီဘေးအနေနဲ့ပြင်သစ်ကလပ်လိုင်ယွန်ကိုပြောင်းရွှေ့ခဲ့ရပြီးတော့ကစားသမားဘုရားလည်းအဆုံးသတ်သွားလောက်ပြီးတော့ချန်ပီယံခ
ပါပြီ။နံပါတ်5 Wesley Snyder
ရှနိုက်ဒါအနေနဲ့အေဂျင့်အသင်းကနေပြီးတော့မှရီယယ်မက်ဒရစ်လိုအသေးကြီးစီကိုပြောင်းရွှေ့လာနိုင်ခဲ့ပြီးတော့ကစားသမားဘဝကိုတော့တန်ရန်ပြဿနာတွေကနှိမ့်ဆက်ခဲ့ပါတယ်။ရီယယ်မှာကစားခဲ့တဲ့300တိအတွင်းမှရှနိုက်ဒါအနေနဲ့စုစုပေါင်း50နှစ်ပွဲသာပါဝင်ကစားနိုင်ခဲ့ပြီးတော့နောက်ဆုံးမှာတော့ရှနိုက်ဒါရဲ့တန်ရန်ပြဿနာတွေကိုတီးခတ်နိုင်စွမ်းမရှိရတဲ့အတွက်မိမိတို့ထောက်ရောင်
ပြောင်းလဲသွားပါတယ်ဆာလာအနေနဲ့ချယ်ဆီအသင်းကစားသမားဘဝမှာဘလို့မှအမြင်မှုတွေကိုပြန်လဲသိမ့်မိုက်နိုင်ရတာဖြစ်ပါတယ်ရှနိုက်ဒါအနေနဲ့အင်တာမီလန်အသင်းတရားသည့်အတွင်းမှာစူပါလာ၃လုံးသိမ့်မိုက်နိုင်ခဲ့တဲ့ထောက်တဆယ်ခုနှစ်မှာအသင်းရဲ့အဓိကကစားသမားဖြစ်ခဲ့ပြီးတော့ဘလုံးဒီယောစူပွဲမှာလည်းတတိယနေရာရတဲ့အထိအမြင်လာခဲ့ပါတယ် ဒါပြင်2010ကမ္ဘာဖလားမှာလည်းနယ်သာလန်အသင်းဘောလုံးပွဲတက်ရောက်နိုင်ခဲ့ရမှာလေရှနိုက်ဒါဟာအဓိကအခက်ကဏ္ဍကနေပါဝင်နိုင်ခဲ့သူပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြပေးသွားတာကတော့ကစားသမားဘဝမှာကြာရှုံးသွားပြီလို့ထင်မှတ်ခဲ့ရပါမယ်လေ။နောက်ပိုင်းမှာတော့မထင်မှတ်လောက်အောင်ပဲအောင်မြင်မှုတွေပြန်လဲရရှိလာခဲ့တဲ့ကစားသမားတွေအကြောင်းပဲဖြစ်ပါတယ်။ ထူးခြားတာကတော့အခုပြပေးသွားခဲ့တဲ့ကစားသမားတွေအားလုံးဟာနီးပြမောင်ရင်ဟိုနဲ့တမျိုးတစ်ပုံပတ်သက်မှုရှိရတဲ့သူတွေဖြစ်တယ်ဆိုတာပါပဲ။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့နိုင်ငံတကာအားကစားသတင်းတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ဗောမြင့်မာ Channel လေးကို Like and Share လုပ်ထားဖို့တောင်းဆိုချင်ပါတယ်။